3ကိုရဲ့တကယ်မြင်ကွေးမှာကိုလျန်သူရဲ့လှုပ်ရှားမှုတွေပထမဆုံးတွေ့ရတာပေါ့နော်အရန်ကိုဗလဲရင်ခုန်တယ်ပေါ့နော်စလှုပ်ရှားတယ်နောက်ဆိုသူတွိုင်းခေါ်သွားတယ်ပေါ့နော်စေတတာအနေနဲ့ပဲစီမင်းလေးလည်းပါဝင်လာတွေ့တော့ပို့ပြီးတော့သူလည်းလုံနိုင်တယ်ဆိုရင်ပို့ပြီးတော့ပါလာတယ်ပေါ့သွားခဲ့တွေ့ကြုံနဲ့ပတ်သက်ပြီးပြရမယ်ဆိုအဓိကကတော့ဒီစစ်ကြောင်းတစ်ခုပေါ့ဒီမှာကိုယ့်ရဲ့တသားတွေကိုယ့်ရဲ့အခွက်သားတွေကိုဒုက္ခပေးဆုံးဒီလက်နေကြီးတမားလားပေါ့နော်ဒီပြည်내လူတွေကို